ပြေးဖွားကြီးကွာတိုက်မိတော့သေတော့မှာပဲဒီမှာခင်ဗျာဗျမမြင်မကန်းနဲ့ဒီအသွေးအပေါ်မှာပြတယောက်လည်းထွက်เสียလားဗျခင်ဗျားကိုတိုက်ပြီးတော့သေသွားတယ်လေခင်ဗျားမိသားစုကသေလဲအေးတာပဲဆိုပြီးတော့ဝမ်းအောင်သားတယ်အောင်ပါဗျအေးကျုပ်ကခင်ဗျားကိုတိုက်ပြီးထောင်လဲမဝင်နိုင်ဘူးကျုပ်ကအရွယ်ကောင်းခင်ဗျားသေချင်တန်းရံတော့သေဗျာလကားတန်မိုးမရှိတဲ့အသက်တွေဘာတန်ဖိုးမရှိတဲ့အသက်ဟုတ်လားမင်းရုပ်ကလေးချောသလားတော်ငွေကုန်မောက်တာပဲမင်းလိုမောက်မာတဲ့လူမျိုးကိုချင်းမစားတတ်တဲ့လူမျိုးမင်းသေးသွားတယ်မင်းရဲ့ဟောဒီရုပ်ချောလေးကိုတစိမ့်စိမ့်ကြည့်ပြီးမေတ္တာတရားနဲ့ငိုမဲ့လူသုံးယောက်တောင်ပြိုင်မှာမဟုတ်ဘူးငါစောင့်ကြည့်မယ်ဒီဖွားဖွားလာပြောနေရလဲကွာစိတ်ညစ်ရရှာတယ်ကဲသွားသားမှာအခုလေအဖေခိုင်းတာပဲသားလုံနေရမလားအဖေကလေသားဆိုဘယ်တော့မှအကောင်းမမြင်ဘူးတော်ပြီဗျာတော့ငါလာပြောနေ